ဟုတ်ပြီနေကြကြပါစေ။ဥပဒကောဖရာတရားသံဃာယရဏသုံးပါးတို့ချင်းကကိုယ်ခွဲတတ်ကြပါပြီ။ဓမ္မေနတရားသဘင်တရံဘောဓိတိသာမယတို့ကိုလိုကျွေးမွေးမှုတတ်ကြပါပြီ။ဒီတုကဲ့သို့ပုဂ္ဂိုလ်တို့ကိုအာငါတရားမင်းကြီးနမတာမိအမြဲမမြတ်ရှိခိုးပြီးနေပါပြီလို့ခါတော်ပါတရားမင်းဒီဝေဇယန္တာပြတ္တမှာဆင်းပြီးလူ့ပြည်လောကကိုအယက်လေးမင်းနာကိုဥရှကတော်နေတယ်အဲဒါလူလောကကိုတရားမင်းပြတ္တဆောင်မှာဆင်းပြီးကတော်နေတော့မာတလိနတ်သားကအိုးတရားမင်းကြီးလူတို့ကအသင်တရားမင်းကိုအလေးထားရသည်မဟုတ်ပါလောလူတို့ကအချင်းတရားမင်းကိုဥရှရသည်မဟုတ်ပါလောလို့မိတယ်ကကာလမှာအိုးမာတလိနတ်သာအဲ့တော်မဟုတ်ဘူးလောကမှာလူတွေဟာလေကုသိုလ်ကောင်းမှုတို့ဖြင့်မွေးပြောပြီးနေကြတယ်ဒါနစကြည့်တဲ့ကုသိုလ်ကောင်းမှုတရားတို့ဖြင့်အမြဲတမ်းမွေးပြောနေကြတယ်သီလ၅ပါးသီလ၈ပါးသီလ၉ပါးသီလတို့ဖြင့်စောင့်သိပြီးတော့နေကြတယ်ဘုရားတရားသံဃာယရဏသုံးပါးကိုလည်းရှိကကိုယ်ခွင့်နေကြတယ်တရားသဖြင့်သာမယတို့ကိုလှုပ်ကျွေးမွေးမြူနေတယ်ထိုကဲ့သို့ပုဂ္ဂိုလ်တို့ကိုငါတရားမင်းကြီးနေ့စဉ်နေ့တိုင်းရှိခိုးနေတယ်လို့အဲဒါလို့တရားမင်းကမန္တလိနတ်သားကိုမင်းရားနေလေတော့ဘုရားရှင်ကယန်းတို့နတ်တို့သနင်းတရားမင်းကြီးဒီလောကကိုလူတွေမှာဒီလိုအရေးရှင်ရှိတဲ့ပုဂ္ဂိုလ်တရားမင်းတောင်မှရှိခိုးနေတယ်ကုသိုလ်တွေပွားများနေတဲ့ပုဂ္ဂိုလ်တရားရှိခိုးနေတယ်သီလရှိတဲ့ပုဂ္ဂိုလ်တရားမင်းတောင်းမှရှိဖို့နေတယ်။ဒေနာသုံးပါးကိုချင့်ကပ်တဲ့ပုဂ္ဂိုလ်တရားမင်းရှိကနေတဲ့သာမယတို့ကိုတရားသဖြင့်လှုပ်ကျွေးဝင်မှုတဲ့ပုဂ္ဂိုလ်တို့တရားမင်းရှိခိုးနေတယ်။အဲ့တော့ရှိခိုးတဲ့ပုဂ္ဂိုလ်ကိုရှိခိုးခြင်းမြတ်လို့တဲ့ပုဂ္ဂိုလ်နဲ့မြတ်လို့ခြင်းပူဇော်တဲ့ပုဂ္ဂိုလ်ပူဇော်ခြင်းသည်မင်္ဂလာဘောကောင်းကျိုးချမ်းသာပြည့်စုံစေနိုင်ကြောင်းစတဲ့ဒေနာတော်မြတ်ကိုတန်းစာဆင်းလို့မြတ်စွာဘုရားမင်းကြားတော်မူခြင်းကြောင့်ယနေ့ယခုဘုရားတရားသံဃာယရဏမြတ်သုံးပါးပေါင်းတို့၏ဂုဏ်ကြီးကိုယုံကြည်စွာဖြင့်လူသည်မြတ်တို့လက်ဆုံးမိုး၍ရှိဖို့ပူဇော်ဖူးညော်မန္လယောကရောကြာရကုန်သောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေရနာပေါင်းတို့ကြောင့်မိမိတို့လိုလားအတောင်းတအမန်းစင်းရမြတ်တို့အပ်သောမအိုမနာမတိမြင်တရားဖြစ်သောမဘုံနိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လင်းမြန်သောသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဤလာခြင်းလေးဆောင်ခြင်းကြမယ်အဟံဗန္တိနိဗ္ဗာန်ပတ္ထယံဒေနဣဒ္ဒရဏိနတဟနဝင်္ဂသီလံသမာဓိယာမဗန္တိရှင်ဘုရားအဟံတပိတော်တိနိဗ္ဗာနံဒုက္ခခတိချုပ်ငြိယာမံမြတ်နိဗ္ဗာန်ကိုပတ္တယံဒေနလိုလားတောင်းတသောအဖြစ်ဣဒ္ဒရဏိနဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဤတရဏဂုံသုံးပါးနှင့်သာဓုတကဝနဝိင္ကသီလံအနာတိပါတာအဋိဏဒါနာအဗျမစရိယာမုဒဝါဒာသုရာမေရယဝိကာလဘောဇနာနေဇာဂိတဩဇာတယနာမာတယနာမြတ်တာဂတိနစေတတာအစပြာသောငါးပါးသောသီလစေပါသောသီလဩဝါသောသီလတော်မြတ်ကိုသမာဓိယာမကောင်းစွာခြင်းသောသောက်တိပါဤ
ရှင်ဘုရားဣရမေတိလံနိဗ္ဗာနတ္တပစ္စယောအောတုဣဒံပုံညဘာကံသဗ္ဗတ္တနံဘာဇိမအပမဒေနသီလံသမ္ပတိတာဒီကနေ့သာသနာတော်သက်ကလေး2564ခုလူတော်ဝဟာရကောဇာသေလေး1382ခုပြာသူလက်ပြေကျော်14ရက်နေ့ဒီနေ့ဆယ်ရက်နှစ်လ2021ခုနေ့ဘုရင်တို့ဒါချင်းကလတစ်ချိန်ဆင်ကျင်းပါလေရှိတဲ့နိဗ္ဗာန်ဝင်လာသူတရားစခန်းဆက်ရတတရားစခန်းဒီနေ့ပဲနေရင်မြောက်ဒီဇမမြောက်နေငါရဲ့မြောက်နေနည်းနည်းပိုင်းမှာမိရကနိုင်ငံဆိုလို့လေလေးရင်ညပေါ့ဒါဒီလိုရှင်လေးတဲ့မှာမိမိတို့ရရှိထားသောဘဝတနည်းအားဖြင့်ပြောရင်ကတ်ဆုတ်ကတ်ယုတ်ကြီးနဲ့ဆုံးတွေ့နေတဲ့အချိန်မှာမိမိတို့ဘဝမှာအကောင်းဆုံးသောအပေါ်ဖြင့်နေခြင်းပေါ့နော်။ဒါနဲ့နေခြင်းပါလေ။အကောင်းဆုံးအပေါ်နဲ့နေထိုင်ခြင်းပြန်ပြောပါဦး။အကောင်းဆုံးအပေါ်ဆိုတာဘာလဲ။ဓမ္မ။ဓမ္မအပေါ်အမြဲပြော။နော်။တရားဒီဟူသောဓမ္မဓမ္မတရာကတော့ဒါဘုန်းကြီးတို့ဒုက္ခတွေငြိမ်းတဲ့နိဗ္ဗာန်ကိုဆောင်တဲ့သဘောပေါ့နော်အဲကြောင့်မို့လို့ဘုရားဆုံးမတဲ့တရားတော်မြတ်ကိုဟောကြားနာကြားကြီးညိုကြရမှာမို့လို့ဘုရားရှင်ရဲ့ဘုံတော်ပေါ်မှာဂုဏ်တော်ထက်ပညာပြပြနမောတ္တသ၃ချိန်ရွေးဆို၍ဗုဒ္ဓနုဒ္ဒတိပွားများကြပါကုန်သောနမောတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဘဂဝါကုန်ရှင်အရဟံကုန်ရှင်သမ္မာသမ္ဗုဒ္ဓကုန်ရှင်တေတောမူသောမြတ်စွာဘုရားကိုတပည့်တော်သည်ယောသိမြတ်တို့လက်ဆောင်မူ၍ရှိခိုးပူဇော်ဟောမြော်မှန်ကြောကတော်ပါဤမြတ်စွာဘုရားဘုဒ္ဓတာပူဇံမဟာတိဇဝံတော်ဓမ္မတာပူဇံမဟာပညာဝံတော်သံဃတာပူဇံမဟာဘောဂဝံတော်အင်းတော်မူခြင်းကြောင့်ဘုရားရှင်ကိုပူဇော်တဲ့ဘုရားရှင်ဤဘုံတော်ပေါ်မှာဂုံတော်မန်းဆာဂုံဘုံတော်ဘုံတော်မန်းဆာဂုံတော်တန္တကံပူဇော်တဲ့ပုဂ္ဂိုလ်သည်တဲ့ဘုံတည်သောကြီးမားခြင်းတဲ့ဘုံတကုတ်ကြီးမားတဲ့ပေါ့ဘုရားကိုပူဇော်ခြင်းကြောင့်လေဘုရားရဲ့ဘုံတော်ဒီပေါ်မှာဂုဏ်တော်ထဲပြီးတော့ပူဇော်တဲ့အာယုံပြုတဲ့နှလုံးသွင်းနေတဲ့အချိန်မှာကိလေသာတွေစင်ကြယ်တယ်မဟုတ်လားကိလေသာတွေစင်ကြယ်တော့ဘုရားဂုဏ်တော်ပွားများတော့စိတ်ပျော်ရွှင်လန်းသည်ဘုရားကုံတော်ပွားများတဲ့အတွက်တဏ္ဍာစိတ်မှာပျော်ပျော်ရွှင်ရွှင်လေးခံစားနေရပျော်ရွှင်ရွှင်လန်းနေတယ်တခါတည်းရန်ကိုရိုးစိတ်ထဲမှာအင်းလောဘဒေါသမောဟတစ်ခုခုဝင်လာလို့ရှိအာယုံပြောင်းရတယ်လေဘယ်လိုမှထိမ့်မရသိမ့်မအကုသို့ဝင်လာလို့ရှိဘုရားဘုရားရှိတော်မူရဲ့ဘုရားရှင်ကိုဖြစ်ဖြစ်ဘုရားရှင်တရင်သုံးလုံးဝင်နေရအာယုံပြုတ်ပြီးတော့လက်အုပ်ရှိအာယုံပြုလိုက်ရ
လောဘဒေါသမောဟညိတော်မူသောမြတ်စွာဘုရားတပည့်တော်ကရောဘာယိတပည့်တော်သန္နမလောဘဒေါသမောဟတွေညိရပါလို့ဘုရားအဲ့ဒီချိန်မှာအာယုံပြောင်းလိုက်တယ်တို့မြတ်စွာဘုရားရှင်တို့ရဲ့သန္တန်ထဲမှာကလောဘဒေါသစတဲ့အကုသိုလ်တွေအကုန်ငြိမ့်နေတယ်မို့လားကိလေသာငြိမ့်တော့ချမ်းသာတာပေါ့ဗျာကိလေသာမရှိရင်ဘာဖြစ်တယ်ပါလို့ဆင်းရဲတာလေကိလေသာတွေထကြွတောင်းကြမ်းနေလို့ဆင်းရဲတာလောဘဒေါသမောဟတွေလွန်မိုးနေလို့လောကကြီးဆင်းရဲနေကြရတာဒီလောဘဒေါသမောဟကိုထိမ့်သိမ်းထားမယ်ဆိုရင်ဆင်းရဲပါမလားမဆင်းရဲဘူးဒါကြောင့်မို့လို့ကိလေသာရှိသောပုဂ္ဂိုလ်ဒီကိလေသာများလေဒုက္ခများလေလို့ဘုန်းကြီးတို့ခဏခဏပြောနေတယ်လောဘများလေလေဒုက္ခများလေလေဒေါသများလေလေဒုက္ခများလေလေမောဟမာမနများလေလေဒုက္ခများလေလေပဲဒါဆိုလောဘနေရင်ကောဒုက္ခနေလေဒေါသနေရင်မောဟနေရင်မာမနနေရင်အိသမိစရိယနေရင်အဂါရမတိဒုက္ခနေတာကြိုက်တာဒုက္ခများတာကြိုက်လာဘုလိုလိုဆင်ပြောတာနော်လိုလိုဆင်ပြောတာအဟွာဒီဓာရီကတ်လာလို့ရှိရင်တော့ခင်ဗျားတို့ထူတော့တာပဲအဟွာပြောတာနော်အဟွာစုပါပြောတာအဲ့ဒါကိုပြောတာအဲ့ဒါဆိုတာဟိုရင်းနဲ့ဟိုဟာကိုပြောတာရှင်းတယ်မို့လားဘလို့ရှင်းတော့ရှင်ဘုရားပြောတယ်လို့ပါဗျာသူမြောက်ကလူတွေကအေးဆေးပါဘူးဟုတ်လားရန်လူကအေးဆေးပဲဘာနဲ့နေလဲသူယောဂီပိဋကတ်တွေဟိုတည့်တည့်များများလာတယ်ဟို300ကျော်ပြက်လာနော်တရားတွေနေများများအားတဲ့အားရဟောမတွေ့ကြလဲကြဘုန်းကြီးတို့လည်းမရောက်တာလဲကြတော့အခုဇိုတရားစကံလေးဟိုဘင်းတို့ညီမလေးတွေပေါ့လေအဲအမီလေးတွေကစီမံပေးကြတော့ဆက်စံတို့အဖွဲ့တွေကအဲအရာတွေသူတို့စီစဉ်ပေးလိုက်တော့အခုလိုနိုင်ငံတကာဟိုပြည်တွင်းပြည်ပနိုင်ငံရခြားတဲ့ပုဂ္ဂိုလ်တွေတရားတွေနေ့စဉ်နာခွင့်ရတယ်ပေါ့ဗျာ။နောက်နေ့စဉ်ကုသိုလ်စိတ်တွေပွားများခွင့်ရတယ်မကောင်းဘူးလား။အကုသိုလ်နဲ့နေတာပဲဗျာ။ကုသိုလ်နဲ့နေချမ်းသာတယ်နီး။ပြောပြောနေတယ်။ဘာနဲ့နေချမ်းသာတယ်။အားလုံးတရားဓမ္မတွေဘာနဲ့နေချမ်းသာတယ်တန်လေးပါလေကြဲကြဲလို့ဟိုကအမေရိကန်ကကြားတော့နော်ကုသိုလ်နဲ့နေချမ်းသာတယ်အကုသိုလ်နဲ့နေရင်ကောယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်နေဘသူဖြစ်ဖြစ်ဘယ်သူပဲနေနေအကုသိုလ်နဲ့နေတဲ့ပုဂ္ဂိုလ်တွေဘာဖြစ်တယ်ဆင်းရဲတယ်ဒါဆိုဘာနဲ့နေလဲအကျိုးစားရမှာကုသိုလ်နဲ့နေတော့အကျိုးစားရမှာကုသိုလ်နဲ့နေရင်ကိုယ်မူရတဲ့သိမ့်မွေလာတဲ့နှုတ်မူရတဲ့သိမ့်မွေလာတဲ့စိတ်အမူရတဲ့သိမ့်မွေလာတယ်မဟုတ်လားဒါဆိုကုသိုလ်မရှိတဲ့ပုဂ္ဂိုလ်တဏ္ဍမှာကြတော့ကိုယ်လည်းကျန်တန်းတယ်နှုတ်လည်းကျန်တန်းတယ်စိတ်လည်းကျန်တန်းတယ်နားလည်ပြီနော်အကြောင်းမို့လို့ဘုရင်တို့သာသနာတွင်ပုဂ္ဂိုလ်နဲ့သာသနာမပုဂ္ဂိုလ်ပွားတယ်ဆိုတာအဲ့ဒါပြောတာသာသနာတွင်ရှိတဲ့သာသနာတွင်အတိလေးတွေရှိနေထားတဲ့ပုဂ္ဂိုလ်တွေကြတော့အိုကိုနိုစီသုံးပါကာယကံသုံးပါဝစီကာယကံသုံးပါဝစီကံလေးပါမနောကံသုံးပါနော်ဒီတရားတွေဟာဘာဖြစ်နေလဲငဲပါနေတယ်ဒုစရိုက်တွေလေဒုစရိုက်တွေဘာဖြစ်နေလဲနေပါနေတယ်ဒုစရိုက်တရားတွေဘာဖြစ်နေလဲတိုးပွားနေတယ်ဒုစရိုက်တရား7ပါးလေဒါနသီလဘာဝနာအပဇေယဝေယဝိသပတ္တိဒါနပတ္တနုမောဒနာဓမ္မတဝနာဓမ္မဒေသကဒေဋ္ဌိတုကမ္မာကုသိုလ်7ပါးအကုသိုလ်7ပါးနော်ပါဏာတိပါဒအာရိဏဒါနကာမိသုမိစ္ဆာစရဒါကာယကံဒုစရိုက်3ပါးပါဏာတိပါဒအာရိဏဒံမုဒဝါဒဣဒုနဝါဒဘုရုဒဝါဒတံဖပလဘဝါဒဝစီကံဒုစရိုက်4ပါးအဘိဇာပြပါဒမိစ္ဆာတိတိမနောကံဒုစရိုက်3ပါးပေါင်းလိုက်တော့10ပါးပေါ့ဒုစရိုက်10ပါး
ဟုတ်ကဲ့လားဒုစရိုက်ဆေဘာပြောလို့ရှိရင်မကောင်းသောအကုသိုလ်ဆေဘာနော်ပုံညာကရိယာဆေဘာကြတော့ကောင်းသောကုသိုလ်ဆေဘာဒါတော့အဖြစ်ဘုရားတို့ဒကာဓမ္မတွေကတသံတရားလုံးမှတို့ဘာနဲ့နေလာခဲ့ပုံများခဲ့ပါလိဒုစရိုက်ပါတယ်လေအေးမကောင်းသောကိုယ်အမူအရာတွေမကောင်းသောနှုတ်အမူအရာတွေမကောင်းသောစိတ်အမူအရာတွေကိုအသုံးပြုမှုများလာခဲ့တဲ့အတွက်တာကြောင့်တန်တရာတစ်ချက်လုံးမှာဒုက္ခပေါင်းမြောင်များစွာတို့ရင်ဆိုင်ပြီးမနေရဘူးလားအဲကြောင့်ကိုယ်ဒုက္ခကိုနားလဲသူများမိုက်တယ်ကိုမမိုက်နဲ့ခဏခဏပြောတယ်နာမလေးမာရင်ငုံနာတတ်တယ်နာလေးမာတဲ့ပုံရုပ်သက်တာတယ်မဟုတ်လားအိုနာတိသက်တာတဲ့ဆိုတာအိုနေသွားပြီအနာနေသွားပြီအသေးနေသွားပြီဆိုတာနံဆိုတဲ့စိတ်ကလေးကိုဘုသူအဆုံးမနဲ့တွေ့ကြည့်ပါများလာလို့အေးဘုရားရှင်ရဲ့အဆုံးမတရားတော်တို့ဖြင့်တွေ့ကြည့်ပါများသာများလာတော့ယဟန်သာမဏေသုရောဇင်းတရားဓမ္မများတို့သည်စိတ်ပိုင်ဆင်ရပါဖြစ်လာတယ်လူညံသိမ်မွေ့တယ်ဟုတ်ကဲ့လားဒီစိတ်ကလေးကိုပြုပြင်တာပေါ့ဗျာအဓိကစိတ်တော့ဘယ်လောက်ပဲချမ်းသာချမ်းသာဘယ်လောက်ပဲအဲပြည့်စုံပြည့်စုံဘယ်လိုနာမည်ကြီးကြီးဘယ်လိုဘုံတကူတွေကြီးကြီးရာထူးတွေဘယ်လောက်ကြီးကြီးမီလီယံနဲ့တထည်ကြီးဖြစ်နေပြီစီတဘောဝတနဆာပါပဲဟုတ်ကဲ့လားတဘောဝတနဆာပါပဲသူပစ္စည်းဥစ္စာဂုံတနာဆိုတာဒီနေ့မှာအာလောပြတ်ချခဲ့ရမှာဟုတ်လားဒီနေ့ပါပြရမှာပြတ်ချခဲ့ရမှာပဲကိုယ်တော့ကယူသွားလို့ရလားတခဏတဘွားတနက်စာလေးပဲတဘွားတနက်စာကိုမကြည့်နဲ့ဟုတ်ကဲ့လားတခဏဒုက္ခကိုမကြည့်နဲ့တသံတရားလုံးဒုက္ခကိုငဲရတယ်အဲဒုက္ခကြီးကိုကြောက်တဲ့ပုဂ္ဂိုလ်ဟာဒုက္ခကလေးကိုသိခံရတယ်။ဆင်းရဲကြီးကိုကြောက်တဲ့ပုဂ္ဂိုလ်ဟာဆင်းရဲကလေးကိုသိခံရတယ်။နားလည်ရလား။ပါကိုကြောက်ရင်ဆင်းရဲကြီးကိုကြောက်ရင်ဆင်းရဲလေးကိုသိခံရတယ်။အခုလူဘဝမှာဆင်းရဲတယ်ဆိုတာမပြောဘလောက်ကလေး။ဒုက္ခတိဘုံသားတွေနဲ့ရှင်တွဲရင်မပြောဘလောက်ကလေး။ဒီလိုမိလောင်ပြီးပြည်နေရတဲ့ဘဝတဘဝတခန္ဓာမှာသီခံခွန့်လွှတ်ခြင်းမရှိတဲ့ပုဂ္ဂိုလ်တို့ဒုတိယဘဝဒီမှာဒုက္ခိဘရောက်တတ်တယ်ဒေါသယမေငန်းငန်းတဲ့မောဟတွေမာမနာတွေနဲ့အာကိုမူရမထင်းသေးမဆောင်ချောင်းနှုတ်မူရမထင်းမဆောင်ချောင်းစေမူရမထင်းတဲ့လူပုဂ္ဂိုလ်ဒီပုဂ္ဂိုလ်မဆိုဘုရားရှင်ကဟောတဲ့တရားကဘယ်ပုဂ္ဂိုလ်ကိုပါအတိတ်ကမဟုတ်အခုခြုံပြီးတော့ဟောတယ်ဘုရားကဟုတ်တယ်လားဓမ္မဒိဋ္ဌံကိုဓမ္မဒိဋ္ဌံတော့ခြုံပြီးတော့ဘယ်ပုဂ္ဂိုလ်ပြုလို့ပြုလို့ဘုန်းကြီးတို့ပြောဖို့ပါနဲ့ခဏခဏငရုတ်သီးကိုဘယ်လူမျိုးစားစားပါဖြစ်ခြေညက်ကိုဘယ်လူမျိုးစားစားခြွေတယ်ဘယ်ပုဂ္ဂိုလ်လည်းမရှိဘူးလားခြေညက်စားရင်ခြွေတာပဲနော်ခြေညက်စားပါဖြစ်တယ်ငရုတ်သီးစားရင်စက်တယ်ဟုတ်ကဲ့လားသာသဘာဝကိုဘုန်းကြီးတို့တရားတို့မြည်ဒီမှာဘုရားရှင်အဆုံးမတို့မြည်ဒီမှာဘယ်ပုဂ္ဂိုလ်ကျင့်ခြင်းဘယ်လူမျိုးကျင့်ခြင်းဘယ်ဘာသာရေးပုဂ္ဂိုလ်ပဲကျင့်ခြင်းကျင့်တဲ့ပုဂ္ဂိုလ်သည်ဒီတရားအသည့်တွေမကိမ့်ဘူးလားကိမ့်တော့မချမ်းသာဘူးလားချမ်းသာတာမို့နော်အကုသိုလ်တွေကိုဘယ်လူမျိုးလို့လို့ဘယ်လိုပုဂ္ဂိုလ်ဗုဒ္ဓဘာသာလို့လို့ခရိယမွတ်စလင်အစ္စလမ်ဘာသာမြည်တိဘယ်ဘာသာပဲလို့လို့မကောင်းမှုအကုသိုလ်လို့ရင်ဆင်းရဲတဲ့ဒုက္ခတွေဘဝရောက်မယ်နားလည်ပြီနော်အဲကြောင့်မြတ်စွာဘုရားရှင်ရဲ့အဆုံးအမကလူမျိုးရေးမရှိပုဂ္ဂိုလ်ရေးမရှိခိုင်ကနာမရှိဘာသာရေးမရှိဘယ်ပုဂ္ဂိုလ်ကျင့်ခြင်းကျင့်သောပုဂ္ဂိုလ်သည်ဒီတရားအသည့်ကိုရသွားမှာပဲဟုတ်တယ်လားဒီတရားကိုဒီတရားကဒီဘုရားဆုံးမတဲ့တရားကတို့ဗုဒ္ဓဘာသာနဲ့မှဆိုင်တယ်တိဗ္ဗိဘာသာနဲ့မှဆိုင်လို့ရှိရလား
ငါတို့သာပိုင်တယ်သူတို့မပိုင်ဘူးလို့ရှိပါမလားဘုဒ္ဓဝါဒသည်တကားခွင့်ဝါဒအနတ္တဝါဒဘာဝါဒလဲငါတရားသူတရားရှိရလားအရှိဘူးကျင့်သောသူတိုင်းသည်ရဤဟုတ်ကဲ့လားကောင်းတဲ့ဆရဏဓတ်ကလေးဝိဇ္ဇာဓတ်ကိုအရှင်ပြုပြီးတော့ကောင်းတဲ့ဆရဏဓတ်ကလေးကိုကျင့်သုံးတဲ့ပုဂ္ဂိုလ်ဝိဇ္ဇာဆိုတာအသိဒုက္ခသစ္စာပဲလို့သိတယ်ဒါသမုဒယသစ္စာပဲလို့သိတယ်ဒါမေကသစ္စာလို့သိတယ်ဒါမေနိရောဓသစ္စာလို့သိတယ်အဝိဇ္ဇာညာလို့ခေါ်တယ်နော်ဒုက္ခသစ္စာယုံနဲ့ဓမ္မသင်္ခါရတရားတို့ကြီးမားမြတ်စွာဘုရားပြည့်စုံနေတယ်အမြဲတမ်းအနိစ္စသဘောပြတယ်အမြဲတမ်းဒုက္ခသောအမြဲတမ်းအနတ္တသဘောခန္ဓာကပြနေတယ်လို့သိရင်တော့ဒုက္ခသစ္စာသိဒုက္ခသစ္စာအစကပြီလာပြီဒါဆိုရင်ဒီလောဘစာရှိဒုက္ခဖြစ်ကြောင်းအမုဒိယသစ္စာဟုတ်ကဲ့လားလောဘဒေါသမောဟဆိုတဲ့အကုသိုလ်တရားတို့သည်ဆင်းရဲကြောင်းအမှန်တရားသမုဒိယသစ္စာထိုစိတ်ကိုကြည်တိုင်းဖက်ချရမှာလားပယ်စွန့်ရမှာလားဆင်းရဲကြောင်းအမှန်တရားတွေကိုပယ်ရမယ်နော်မပယ်ရင်ဆင်းရဲမယ်ပယ်ရင်ချမ်းသာမယ်နားလည်တယ်နော်ဒါကြောင့်မို့လို့မြတ်တပီတလောကလေးကိုလုံးဖြန့်ကြည့်လိုက်စမ်းနော်တလောကလေးကိုညံဖြန့်ညံကွန့်ပြီးတော့ကြည့်လိုက်သူရိယသမုဒိယသစ္စာနဲ့အရှင်ကြီးကိုဆုံးနေရဒုက္ခသမုဒိယဒုက္ခဒါပဲရှိနေနော်လက်ရှိခန္ဓာကိုယ်ကြီးဒုက္ခမို့လားလက်ရှိခန္ဓာကြီးကသို့ခန္ဓာဒုက္ခသစ္စာမှာဘာထက်အမုဒိယသစ္စာထက်နော်အမုဒိယသစ္စာထက်နေရတယ်ဟာမျက်စိဖွင့်ကြည့်အကုန်လုံးသမုဒိယဒုက္ခဒုက္ခသမုဒိယဒီလိုပဲလည်နေကြတာပဲဖြတ်ရလန်းကိုမပေါ်ဘူးနော်ဒုက္ခဆင်းရဲငြိမ်းချောဒုက္ခငြိမ်းချောင်းဖြစ်တဲ့မေကသစ္စာကိုပွားများတဲ့ပုဂ္ဂိုလ်ကအနည်းငယ်လေးသာနော်မေကသစ္စာသီလမေကသမာဓိမေကပညာမေကဒီကာယကံသုံးပါးနဲ့ဝစီကံ၄ပါးကိုစောင့်ချောက်ထားတဲ့ပုဂ္ဂိုလ်မှသီလရှိတာကိုကာယကံကိုလည်းမထိမ့်သေးမစောင့်ချောက်နှုတ်ဆိုတဲ့ဝစီကံကိုလည်းမထိမ့်သေးမစောင့်ချောက်တဲ့ပုဂ္ဂိုလ်သီလရှိပါမလားဘုရားကပြောတယ်အာယိကောအဝိတေကမောဝါစာတိကောအဝိတေကမောအယံဝုစတိသီလဝိသုတ်တိဒါယိကောအဝိတေကမောကာယကံသုံးပါးလုံခြုံရအခြင်းသီလကောဝါစာတိကောအဝိတေကမောဝစီကံ၄ပါးလုံခြုံရအခြင်းသီလကောဣဒံယိကာယကံသုံးပါးဝစီကံ၄ပါးပေါင်းခန္ဓာမှာပြည့်စုံတဲ့ပုဂ္ဂိုလ်ကိုသီလဝိသုတ်တိသီလရှိတဲ့ပုဂ္ဂိုလ်သီလစင်ကြဲသောသီလဝန္တပုဂ္ဂိုလ်၍အံသိန်တို့ဆရာငါဘုရားတိဗုဒ္ဓမိမိန်တော်မူ၏ဣလနဲ့ဣလရှိတဲ့ပုဂ္ဂိုလ်ဆိုတာဒီကာယကံသုံးပါးလုံးတုံးနေတယ်။သို့သည်မတ္တသို့သာမခိုးသူတော်ဗာသမယသားလင်မြေမပြတ်မှားဘူး။ကာယကံသုံးပါးမူတာမသုံးဘူး။နော်။ဂုံးတဲ့ရံသွဲတဲ့စကလုံးကိုသူ့အကြောင်းဟိုအကြောင်းတယောက်နဲ့တော့မတ္တဂုံးတဲ့ရံသွဲတဲ့စကလုံးကိုမသုံးဘူး။ဒီဒုနာဝါစာဟုတ်လား။ဘုရုသာဝါစာကြံကြံတန်းနဲ့အပြောဆိုမပြောဘူးကြံတန်းနဲ့နှုတ်ကြမ်းတဲ့စကားလုံးကိုမပြောဆိုဘူးဘယ်ဖို့နေမှမဖီလာကန့်လန့်စကားကိုမပြောဆိုဘူးဝစီကံ၄ပါးနော်တို့ဝစီကံ၄ပါးနဲ့ကာယကံ၃ပါးပြည့်စုံနေတဲ့ပုဂ္ဂိုလ်စောင့်ချောက်ထားသောပုဂ္ဂိုလ်ကိုအရှိတဲ့ပုဂ္ဂိုလ်တဲ့သီလရှိတဲ့ပုဂ္ဂိုလ်တဲ့ဩဒါဆိုရင်ဘုန်းကြီးတို့တရားဓမ္မတို့သီလရှိဖို့အတွက်ဒီခုနှစ်ပါးလုံးကြုံအောင်စောင့်ဆောင်ရမယ်နော်သူများဘာရှိရှိမရှိရှိကိုရှိဖို့လိုတယ်သူတစ်ပါးဘာဒီလှုပ်လို့မလှုပ်လို့ကိုမလှုပ်ဖို့လိုတယ်အာဟုသူတွေကိုလေ
Agudo pime amu yamadimya di melu mizine ale mabine. Midi pogode agudo de loni loni ale mabine kule melone. Bawa namyo bu kone. Tin namyo bu kone bawa. Majulon de na julon mabyo de na de byo so mi bi so yin. Ilare byo si bawa. Agudo kanyi chai bawa. No? So agudo kanyi chai bawa bi so yin. Lukhiya jo manato. So kanga tuko makong de. Pumbawa siwo budo me. Jau siyala jau siyala. ถ้าเจ้าสิ่งกูเมียเนี่ยสมมาในตัวปกุศลได้สิ่งกูสมมาโมไม่ใช่เด็กปกุศลที่สิ่งเดียวกูเลยเป็นมาสิ่งเล่นน้อยโอเคละกูเลยเป็นมาสิ่งเล่นน้อยอะไรกูเป็นสิ่งน้อยกายกับอากุตัววิจิกับอากุตัวเพียงแต่สุอากุตัวกังกับกุกุกุพิสิทธิ์ได้ไหม เพราะว่าอายุสูงสิเดเดนั่นแหละพี่เนาะอาจารย์บอกว่าเบี้ยเสียงอ่ะราชาดีอเมริกาเมกเล่ตัวตาโกจ้องยิ่งขังบิดอ่ะตอกับเช่นตอนนี้เราเล่นเดียวอเมริกาอากูชาวล้อมเบียงกู สิ่งที่มาเที่ยวไรเดียวดูได้เนาะเพื่อสุ่ยเพื่อชาวบ้านเพื่อตัวเรากำลังมาอยู่แต่มาเรื่อยเพื่อตัวเนาะสิ่งข้างหน้ากูน้าอามีน้าพี่ลูกสิ่งข้างเนี่ยน้าตาน้าเลี้ยงน้าอากูน้าหญิงกูมองเนี่ยมาน้าอามิวชาติจะไปข้างหน้าวารีกูเลย ขันธ์ว่าเดียวงาพี่เนี่ยต้องไปสิ่งขันธ์ไรดอกชีดาก็สิ่งขันธ์ละไม่ชีดาก็สิ่งขันธ์ละงาดาวไม่ชีบุเลยงาไม่ชีบุตัวดูแลไม่ชีบุโอเคละขันธ์ละก็รู้มันยันเนี่ยชาจีเป็นมาเลงงางาขันธ์ดาวเฮียละยาวจากขันธ์ไม่มาขันธ์พ่อยขันธ์ดาทีละสิ่งขันธ์ ชีบูขันงาบาดาชีเรยูนันยูนันน่ะกวนีบุลูยูนันนี่กวนวิขันงาบายูนันน่ะบาลูตาตาบอปปอตามอายายาได้มาเฮียวุชูมางาพี่เนี่ยมาตีไปดอกเนาะงามาสวยยินชนะเลยงาสวยลู เสียนี่จาระโลกาลูดานี่ยังงาสวยหรือบาปเช่นนี้เด้งามชีบุสุยไอ้ดอกเชิดมีเด้นามาดานาปิดานาปะนาปุตตาอเมสุดาเลยมชีบุพิสุลามชีบุยิ่งกูมองเนี่ยว่าดาดมีสุดาเลยมชีบุเนคขันนาโกจี เดี๋ยวสุบันเดี๋ยวจะกินอะไรพยากรณ์ลิอันเดียวกูเลยมาจีกันบัวนากาโกเลยมาจีกันเดี๋ยวสุบันเมฆขานาโกเตมิขานาโกจีบาร์เลยยี่ขานาโกเรียมาขานางาบาดาชิตัวนั้นนับบาดาชิเป็นมาเลยเจ้าจ้าเป็นมาเลยมีมาเชื่อสุ่ยมาชีดาวมาชีมาดีบ่มาชีดาวงาขานามามาชีบาเบเนงาไปโนขานาเลยมาชีบุบ่ งาดังงาดมีงาจีดีงามีงาอีงาสุดาก็สีบ่าวมาละมาสีบ่าวปีนี้เนเวเรมาต่อสีดาบ่าวเนี่ยบารมันเนเวเรมาสีบุโนไปงาแต่การุงเอาโมโนมาเดี๋ยวสักการ์ดว่าเพื่อนเนาะงาดังงาดมีงาจีดีงามีอะไรส่วนนี้เดี๋ยวมีดูข้าไอ้ที่อายุนี้ส่วนดูข้าอาเมงาเป็นส่วนงาดูดูว่าขนาดวันนี้งาส่วนดูข้าลุ แต่ก็มาอินเดียก็อันเด็กคนนั้นเสียจอลองชีพบาบิโอเลสุดอ่ะเฮ้ยเชี่ยชาบิโอไอ้ที่เด็กคนงามมาอยู่รอบเนี่ยเด็กคนอยู่บ้านไอ้เด็กคนงามอยู่รอบเนี่ยบาบิโอเลสเอ้ยมารู้ตาดมีดีเนี่ยมีบ้านเนี่ยตาดมีกูเอ็งอะไรที่เดียก็เข้าใจ
သူခွဲတဲ့နေရာကိုငါမဟုတ်ဘူးငါမယူခြင်းတော့ဘူးတဲ့ဟောဘာကြီးကနားမလဲတာကအဲ့တော့ဟိုရံဖြတ်အောင်လုပ်ထားပဲတာဒါအမေနဲ့ဖေတယ်မတည့်တော့ဘူးတဲ့ဒါအဲ့တော့တက္ကမကြီးနောက်တနေ့ကျတော့ဆွမ်းလာဖို့တဲ့အဲ့သူတရားစကနာတရားတိုင်းလေတရားတိုင်းလေဆွမ်းလာဖို့တော့တက္ကမကြီးမနေ့ကတိတ်ခွေယူသွားလာမယူခြင်းဘူးတဲ့တပြီတော့ဘာဖြစ်လို့အဲ့တည်းကမကောင်းဘူးတဲ့။ကိုသားနဲ့လည်းမပေါင်းရ၊ဒီသမီးနဲ့လည်းမပေါင်းရဘူး။ဘသူနဲ့ပေါင်းမှလဲတာဆို။အဲ့တော့ပြောရတယ်။မပေါင်းဘူးဆိုတာကစိတ်မှမပေါင်းရဘူး။ဟုတ်ကဲ့လား။စိတ်မှခွာရမယ်။တရားဆိုတာကအခုဒကမကြီးဆွမ်းလို့ပြီ။ဆွမ်းလို့တာဘသူလူတဲ့။ဓမ္မကျိုက်တော်စိန်လူတာမဟုတ်ဘူးနော်တက္ကမကြီးနှလုံးသားတဲကလူချင်းတန်းချင်းနဲ့စေရနာလေးပြထမ်းပြီးတော့စောနေချက်ကရှစ်ပြုတ်ပြီးတော့လာပြီးလူတန်းတာဆွမ်းလူတာယောက်ျားမိန်းမမပါဘူးရှင်နာတရာတရားလေးပြထမ်းပြီးတော့နန္ဓမကလေးဒီဆွမ်းဟင်းလေးစရှိတဲ့ယုတ်တရားလူချင်းတန်းနဲ့နန္တရားနန်းယုတ်နှစ်ပါးနဲ့လူတာယောက်ျားမိန်းမလူတာမဟုတ်ဘူးဘယ်မှလဲငါတို့ဘယ်မှလဲပုဂ္ဂိုလ်ဘယ်မှလဲတတ္တဝါပြန်ပြလို့မရဘူးစေရနာလေးပြထမ်းလာတာဒီကုသိုလ်စေနာကအကျိုးပေးတာအခုတရားမှတ်တဲ့ကလည်းယောက်ျားလို့မတွေ့ရမိန်းမမတွေ့ငါသားမတွေ့ရငါသမီးမတွေ့ရငါဇနီးမတွေ့ငါလေငါဥစ္စာငါပစ္စည်းခန္ဓာဘွားတွေကိုမစွဲရဘူးစွဲရင်တရားမဖြစ်ဘူးအဲ့ဒါအကျိုးကြောင့်ပြောလိုက်တော့အော်အဲ့လိုလားတဲ့အေးအဲ့တလို့ဒီမိုက်တရားမနာဘူးပေါ့နာတာပဲနာတာအကြပြီးပဲနာအဲ့ဒါတရားတာနားထောင်တဲ့တရားမဟုတ်ဘူးထိုင်နေတဲ့တရားနာပေါ့။ဉာဏ်နဲ့နားထောင်ရ။တက္ကမကြီးခဏလေးစိတ်ပြောင်းသွားတာဘုန်းကြီးမြင်လိုက်တယ်။မနေ့ကတရားစိတ်ပြောင်းအဲ့ဒါလေးဉာဏ်မွဲသွားတာ။ဉာဏ်ထဲမှာကုသိုလ်စိတ်မရှိတော့ဘူး။အဲကုသိုလ်စိတ်ကြီးအဲ့ဒါဉာဏ်မွဲတယ်လို့ပြောတာ။တရားအသက်80ကျော်ပြီ80ဘယ်လောက်ဒီပြ84နှစ်ရှိပြီ။ကံလည်းမွဲသွားပြီ။တက္ကမကြီးကံလည်းမွဲသွားပြီ။ဉာဏ်လည်းမွဲရတော့ငရဲပြီးစီမသေးကြပါအဲ့ဒါပြောတော့မှတပည့်တော်ငရဲပြေမရောက်ပါရင်မရစင်နဲ့ဗျာတပည့်တော်ငရဲပြေမရောက်အောင်လုပ်ပေးပါရှင်ဘုရားကလူပြရစီတပည့်တော်ငရဲပြေမရောက်အောင်မနေ့ပြင်သင်္ကန်းလေးတစ်စုံလူမဲ့ငရဲပြေမရောက်အောင်တော့လုပ်ပေးပါဘုန်းကြီးလုပ်ပေးလို့မရဘူးကိုယ့်ဟာကိုကြည့်ရတာအခုဘုန်းကြီးတို့ဟောတဲ့တရားလေးနားထောင်နောက်ကျမှသူတရားစကားမပြီးခင်တရားလုံးမှာသဘောပေါက်ပြီးတော့တရားတစ်ခုကြီးအခုယူပါတယ်ဘုရားတော်တရားကိုယ်တည်းအကုန်ယူပါတယ်ဗျာတဲ့ဟိုဘာကြောင့်လဲဒါတရားတရားကိုယ်ကနားလဲသွားနေပေါ့လေအေးဒါကြောင့်မလို့တခါတည်းမှလည်းပြဉ္ညာနဲ့ပရမခွဲရတယ်နော်ဘာနဲ့မှခွဲရမယ်ပြဉ္ညာနဲ့ပဲတည်းမှတော့အမေဖေရှိတယ်ညီကောင်မောင်နှမဇနီးမယားသမီးသားအားလုံးရှိတယ်ပြဉ္ညာနဲ့ပဲတည်းမှသို့တော့တရားအတုတရားနဲ့တရားပဲဆင်ရန်သုံးသပ်တဲ့အခါမှာကိုယ်ကိုယ်တော်မရှိဘူးလေငါလည်းမရှိဘူးသူလည်းမရှိဘူးပုဂ္ဂိုလ်လည်းမရှိတတ္တဝါလည်းမရှိရှိနေတာကနာယုနပါချူချက်နေတဲ့ဝင်လေထွက်လေကယုတ်တရားဝင်လေထွက်လေကိုသိနေတာလည်းနန္တရားယောက်ျားပါလားမိန်းမပါလားပုဂ္ဂိုလ်တော်ပါရင်လားချူချက်နေတဲ့သဘောချူမှုသဘောချိုင်းမှုသသိနေတဲ့နန္တရားညာနဲ့နာယုနပါပဲရှိတယ်တကယ်လို့ခြုံကြည့်ပြန်တော့လဲဟောတရွရွတမောမတပြုတ်ပေါ်နေတာမှအယုတ်တရားအော်တဲ့သဘောကကဲကပဲကြည်နေတာလေးကနန္တရကဲယောက်ျားလည်းပြောင်းမိန်းမလည်းပြောင်းအထက်တရတန်တန်ပြောင်းပြီးတော့မတ်စီယာလေးတခုနဲ့မတ်နေတာလေးတခုဒါပဲရှိတယ်မို့လားအာနဲ့ပါရှိတယ်မတ်စီယာနဲ့မတ်နေတာတဏှာပြန်ပြောရင်သိစီယာနဲ့သိနေတာခန္ဓာကပေါ်လာတဲ့သဘောမှန်တယ်မြတ်ကသိစီယာကြောင်းညာဆိုင်ပဲကြည်နေတာလေးကသိနေတာသိစီယာနဲ့မတ်စီယာနဲ့အရှုခံနဲ့အရှုညာခန္ဓာကပေါ်လာတာမန္တန်မြတ်ရဲ့အရှုခံကြောင်းညာဆိုင်ပဲကြည်နေတာလေးကအရှုညာကဲအထေတရတနာရှိသေးရဲ့လားပုံတရံနမိတ်ခြေတော့ရဲ့ဒူးရဲ့ပေါင်ရင်မြင်လို့ရပါဦးမလားမြင်းနေရင်ခြေတော့ကိုမြင်းနေဒူးကအာခြေတော့ကနားတဲ့ဒူးကနဲ့ခါးကနားတဲ့ဆိုပြီးအဲ့ဒါပြဉ္ညက်ကိုသုံးနေတာပရမတ်ကိုပြဉ္ညက်ကဖုံးတဲ့တယ်ဟုတ်တယ်လားပရမတ်ကိုပြဉ္ညက်ကဖုံးတဲ့တယ်အဲ့ဒီပညာလွန်မှုသွားပြီဆိုရင်မညာပုံညာပေါ်ပါဦးမလားပညာလွန်ခဲ့ရင်သတ္တရာဒိဋ္ဌိဖြစ်သွားတယ်နေရာတိုင်းမှာငါဆွဲလို့ပညာလွန်ခဲ့ရင်
သတ္တရာရီဖြစ်သွားတယ်ပရမတ်လွန်ရင်လည်းပဲဩစီတာဖြစ်သွားတယ်ပရမတ်လွန်ရင်လည်းဘာဖြစ်တတ်တယ်အေးဩစီတာတိတိဩစီတာတိတိဆိုပြတယ်လှုပ်ဆံမလို့ဒါဒီတထားပဲထားတော့လူဆံမလို့လူတန်တန်တရားရှိတယ်ဒါဒီလို့တယ်အဲ့ဒါလို့ဩစီတာဖြစ်သွားတတ်တယ်ပြင်းညက်တဲ့ပရမတ်ကိုညီးပြီးတော့ယူရသတ္တရာလန့်ကိုလည်းမလိုက်နဲ့ခိုင်နေမြဲတယ်ဆိုတဲ့လို့ဟုတ်လားတသမတ်တဲ့ဒီတိုင်းသာရှိရမယ်အဲ့ဒါဒီပညာငါကန့်နေတဲ့သတ္တရာဒိဋ္ဌိဖြစ်နေတယ်။အနည်းငယ်လူသည်လူဖြစ်တယ်။ဟုတ်တယ်လား။အဲကိုယ်နဲ့ကိုယ်ပဲကိုမိသားတို့ဒီပုံစံနဲ့နိမိသားတို့ဒီပုံစံရှိရမယ်။သူရမှာတပုံစံနဲ့ဖြစ်ရမယ်။တို့မျိုးကတပုံနဲ့ရှိပဲတို့နိုင်ငံကြီးတပုံစံနဲ့ဒီတိုင်းမှာတသမတ်တဲ့ရှိနေရမယ်။အဲ့ဒါခန္ဓာကိုယ်ကြီးတော့ကိုထားလို့နေသလားငြင်းငြင်းလေးထားလို့နေသလားတောင်းကြဆန်းကြည့်လေကိုခန္ဓာကိုယ်ကြီးကပရမစထိုင်လာတာကဲအခုဟိုနာယီဝက်ကျော်သွားပြီယောက်တို့ခန္ဓာကိုယ်ကြီးကပထမထိုင်စဉ်တုန်းကနဲ့အခုထိုင်လာတာနဲ့တူသေးရဲ့လားဒီရှင်ကခန္ဓာကိုယ်လေးလာတင်းကျပ်လာတယ်တောင်းလာတယ်ပေါက်ပြန်မှုပိုများလာတယ်ဟုတ်ကဲ့လားဒါဆိုရင်ကိုကဒီလိုဖြစ်ချင်သလား။နာကျင်ကြက်တဲ့ဝေဒနာတွေပေါ်ချင်သလား။အပေါ်ချချမ်းချမ်းသာသာလေးအေးချမ်းချမ်းလေးနဲ့ထိုင်နေချင်တာပေါ့။ဒါပေမဲ့ကိုထားသလိုနေသလား။အနတ္တခန္ဓာ။အရာရာတွေမှာကိုဖြစ်ချင်သလိုမဖြစ်ဘူးဆိုတာနားလည်ထားရမယ်။ကိုထားသလိုမနေဘူးဆိုတာနားလည်ပြင်ရမယ်။ဒါဆိုရင်အနတ္တညာပေါ်ရင်လောကကြီးချမ်းသာတယ်အဲ့ဒါလိုမထားတတ်ဘူးနေရာတွေမှာငါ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 တငါငါနဲ့ငါတို့ကြီးတို့ဖြစ်ရမယ်ဘာဖြစ်လို့မဖြစ်ရတာလဲဘာဖြစ်လို့ဒီတိုင်းမဖြစ်ရလဲဘာဖြစ်လို့ပြောင်းလဲရခဲ့ဒါဆိုအတ္တဖြစ်လို့အနတ္တကအတ္တဖြစ်သွားတဲ့ပုဂ္ဂိုလ်တို့သည်ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ချမ်းသာမှာလားစည်ရင်မှာလားဘုသူစကားကိုနားမထောင်လို့အဲကြောင့်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်တရားဓမ္မသည်ဘုသူစကားနားထောင်မှချမ်းသာတယ်ဘုရားရှင်ဆုံးမတရားကိုမလိုက်နာမကျင့်သုံးတဲ့ပုဂ္ဂိုလ်တို့သည်ယံဖြစ်ဖြစ်လူဖြစ်ဖြစ်မိတိပုဂ္ဂိုလ်မဆိုးစင်ရဲမှာပဲဟုတ်ကဲ့လားကာယိကဒုက္ခစင်ရဲတာကိစ္စမျိုးစေတသိက်ကဒုက္ခတွေစင်ရဲဖို့ဆိုးစိတ်မှာဒေါသတွေလောဘတွေမောဟတွေတောင်းကြမ်းနေတတ်တယ်ဟိုလူကိုမကျင့်နဲ့ဒီလူကိုမကျင့်နဲ့ဟိုသားကိုမကျင့်နဲ့ဟိုသမီးကိုမကျင့်နဲ့ဟိုလင်ကိုမကျင့်နဲ့ဟိုမယားကိုမကျင့်နဲ့ဟိုအမိပေါ်မှာဒီအဖအပေါ်မှာညီကောင်မတော်ဘဝင်မကြဟိုမှာလည်းဘဝင်မကြဒီဘန်လည်းဘဝင်ကြဘဝင်မကြအဲ့ဒါတွေကုသိုလ်လားအကုသိုလ်လားဟိုစိတ်တညာကိုထားသလိုမနေဘူးဆိုတာသဘောပေါက်နော်ဒါတော့ကဓမ္မကြီးတယောက်ပေါ်လေသူ့အမျိုးသားကိုစိတ်ချလက်ချနဲ့အသက်ကလည်း60ကျော်60နဲ့9နှစ်လောက်ရှိပြီအဲအဲ့ဒီတော့တဲ့60လောက်ရှိပြီဆိုတော့ပင်စင်ကလည်းယူထားပြီးပြီသူကတရားစခန်းရောက်လာရှင်ဘုရားရဲ့တပည့်တော်တက္ကကြီးတော့ညီညီနဲ့အချင်းကိုထားခဲ့ပါတယ်ဗျာအစီသေးတရားထုတ်တပည့်တော်ဘာတွင်သုံးလားပတ်လုံးတရားထုတ်လို့လာတယ်တလားလောက်လည်းပြေရောအိမ်ကသမီးကပုံးဆက်လို့အိမ်ကိုပြန်တယ်အိမ်ကိုပြန်တော့အိမ်ကဘုန်းကြီးကိုငိုပြီးဖုံးဆက်တယ်။ရှင်ဘုရားကြီးရှင်ဘုရားတကားကြီးလှုပ်ပုံဘုရားလှုပ်ပုံ။ဘာဖြစ်တာတို့။ဥထုရှင်ဒီဘာဖြစ်တာတို့။ရှင်ဘုရားရဲ့ဖောက်လို့ဗျာ။ဘသူမြောက်ပေးလိုက်လဲမသိဘူး။ဘသူကမြောက်ပေးလိုက်တယ်မသိဘူး။သူတယောက်ပြောတာကတော့နေကြတောက်ပြီးတောက်စားပြီးတော့ပြောပွဲယုံဆိုတာပါယုံသွားပြီအဲ့ဒီမှာမကောင်းတဲ့အမျိုးသမီးတော့တွေ့ပြီးယူပြီးအိမ်မှာယူထားလို့ဖေဟာဟောဖြစ်ပြီပေါက်တယ်တရားစကံကပြေးရတာဒါကြောင့်မလို့စိတ်မချရဘူးကြားလားဃာရမတွေကြားလားဘယ်လိုကြားတော့စိတ်မချရရိယာမဖြစ်သေးတမညဟုတ်နော်ဘယ်ပုံကမဆူတိတ်မချနဲ့
အမချနဲ့ပုထုဇဉ်အယူတွေကိုပုထုဇဉ်မှန်သမျှပါတယ်တို့သို့တော့ထိန်သုံးရတာတော့ထိန်တာပေါ့ထိန်သုံးမရလဲကိုယ်နှစ်ဖူးစားလေကိုယ်ကံနဲ့အကျိုးပေးပေါ့လောကကြီးဟာလူရိယစာရိတ္တညာအာမုတ်တဲ့အကြောင်းလေးစိတ်ကလေးကိုမပြုတ်ပြင်နိုင်လို့နော်အာကောမပြုတ်ပြင်နိုင်လို့စိတ်ကိုမပြုတ်ပြင်နိုင်တဲ့အတွက်ဒါကြောင့်ကြည်တန်းဒါကြောင့်ကြောက်เสียကောင်းတယ်အမောင်တကအမောင်တဲမှာဘယ်အမောင်เสียကောင်းတယ်ကိလေသာအမောင်ဒါမောင်လို့ကိလေသာအမောင်လို့ကြောက်เสียကောင်းတာမရှိသို့တော့ဘယ်လိုပုံကိုယ်တွေအတွက်ကြောက်เสียကောင်းတယ်လေမင်းဘုရားရှင်ရဲ့အဆုံးအမတရားကိုလိုက်နာခြင်းသုံးမှုမရှိတဲ့ပုဂ္ဂိုလ်တို့တနည်းအားဖြင့်ယရဏသုံးမှနဲ့အလံဝေးတဲ့ပုဂ္ဂိုလ်တွေအတွက်အမလုံးကြောက်เสียကောင်းတယ်ယရဏသုံးမှနဲ့နှိစက်တဲ့ပုဂ္ဂိုလ်တွေကြတော့ဒီလိုကျန်တဲ့ဇရိုက်ဆိုးကြီးကိုမငွေဘူးလေကံနဲ့အကျိုးဘက်ကိုနားလည်ထားတာကိုဒါကုသိုလ်ဖြစ်ကြောင်းဒါအကုသိုလ်ဖြစ်ကြောင်းနားလဲတာကိုဒီလိုအမူအရာတရားဒီကာယကံမှုဝစီကံမနောကံတို့တို့ပြိမဲ့သိရင်ငရဲပြီဆင်းမဲ့ပစ္စုပန်မလဲမကောင်းတဲ့အညာတွေထွက်မဲ့မကောင်းတဲ့တရင်တွေထွက်လာမဲ့အဲ့တလို့နားမလဲတဲ့အတွေ့အကြုံအကုသိုလ်စရိုက်ဆိုးတွေနဲ့မွေးပြီးတော့ဒုက္ခရောက်တဲ့ပုဂ္ဂိုလ်နဲ့လားအများကြီးလားဒီလားကြိုးပဲသွားပြီဟုတ်ကဲ့လားစိတ်ကလေးကိုစောင့်ချောင်းမှုမရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒါလို့ကျုပ်ပဲကျုပ်ပဲတော့သူကံဒီကံမကုန်ပိုင်ရှိပါတယ်ပျက်စီးမယ်ဆိုသူပုဂ္ဂိုလ်ရဲ့ဘဝတန်တရာလန်းခီးမှာသွားပြီရောကာမိသုမိဆက်ဆရာကံလေသူကာမိသုမိဆက်ဆရာကံကသူတည်တာနဲ့သူငရဲပြေရှင်းမှာပဲငရဲပြေကတကယ်လို့သုခတိဘုံရောက်လာလို့ရှိရင်လေဟောဘကြဒီမကြဖြစ်ဟောဘကြဆိုတာဆိုတာအစိုးမဟုတ်ဘူးပေါ့အစိုးမဟုတ်ပါလေ။ဆောက်ဒီကစကားနဲ့ပြောပြအခောက်ဟုတ်လားဘယ်လိုအဲ့ဒါလို့ဘဝကြီးဟာလူတွေတချို့ပေါ့ကိုအချောက်တွေဖြစ်နေကြတယ်မဟုတ်လားသူတို့ကာမိသုမိစ္ဆာဇာကံတွေကျူးလွန်ခဲ့လို့တန်တရာမာလီဘုမကြတိမကြဖြစ်တယ်။ယောက်ျားမပြီးသားမိန်းမမပြီးသားအဲ့ဒါကတခြားမကြည့်ပါနဲ့သူ့ရှင်အာနန္ဒအလောင်းတော်မှာပဲအဲ့လိုဖြစ်ခဲ့။နော်အဲ့ဒါဒီဆိုသူဒီတကယ်နောက်ပိုင်းမှာတံဝေကညာနဲ့ပြပြီးဒုက္ခတွေဆုံးလုံးကြောင်သူစိုးစားနိုင်ကြရတယ်။ကိုမရေမမသည်ချက်ချင်းပဲရောက်ချပြီးတော့ကုသိုလ်တရားတွေကိုဆုံးဝင်ပြီးတော့တရားတို့တရားမြတ်ကိုစင့်ကြံပွားများအားထုတ်မယ်ဆိုရင်တော့သူအာကုသိုလ်ကံကတော့အဟောတိကံဖြစ်သွားနိုင်တယ်။ဇုံပေါက်ပြီးစိုးစားရမယ်နော်။ဒါဘုန်းကြီးတို့ကြည့်ပါလားဘာသာရှားတွေဘာသာရှားတွေဘုန်းကြီးဗုဒ္ဓဘာသာကိုလေ့လာပြီဆိုရင်ဗုဒ္ဓဘာသာတဲ့ကိုလေ့လာပဲထွင်းကြကြလေ့လာတာပြစ်ပြီးတော့လေ့လာတာနော်ဇောက်ချပြီးတကယ်ကိုကိုကလေ့လာအတိအကျလေ့လာသေးတာကိုမှန်လဲမမှန်ဘူးလားဆိုတာလေအဲတခုခုကိုပြောင်းတော့မယ်ပြောင်းရွှေ့တော့မယ်ဆိုရင်ကိုကိုကအကုန်လုံးရှင်းအောင်ကြည့်ပြီးတော့ဆက်ကျင်ဇောက်ချပြီးအလိုလိုတဲ့ပြတာတကယ်တရားဒီကိန်းတာအဲ့တော့နိုင်ငံခြားသားတွေအလိုလိုကြတာသူတို့ညံသွင်းပေးဖို့တာလို့သူကညံမပါဘူးညံမပါဘူးဆိုတော့ဗာလဲဆိုတော့ဘုရင်တို့ညံဆိုတာဝိပဿနာညာကိုဆိုလို့တယ်ပေါ့သမထညာတွေကတော့သူတို့ရှိတယ်သူတို့ကဇံလုပ်ငန်းတွေကြိုက်စိတ်တွေအေးချမ်းချမ်းဤဒီတရားလေးမှတ်ပြီးချမ်းသာပြီးဒါလေးကိုကြိုက်တယ်ချမ်းသာနေုံကလေးကတော့ဒါသမထအာယုန်နဲ့ချမ်းသာတာသမာဓိချမ်းသာကိုအမာရီချမ်းသာကိုနော်စံချမ်းသာလေးနဲ့အဲ့ဒီဇာချမ်းသာတဲ့ဝိပဿနာချမ်းသာကပိုကောင်းတယ်။အဲကြောင့်လဲဆိုပါဟိုဇာချမ်းသာကခိတ္တခန္ဓာလေးထိန်းသိမ်းထားတဲ့အခါမှာဒီအာယုန်နဲ့နေတဲ့အခါချမ်းသာ။နည်းနည်းလေးဖြုတ်လိုက်ပြီးဆိုရင်သူ့လိုငါလိုပဲဖြစ်တယ်။နော်။အာထိုင်းစဉ်လုံးကတော့အာအချိန်နဲ့နာအချိန်နဲ့၄နာရီ၅နာရီ၁၀နာရီလောက်မှတ်နေတယ်။တရားလဲဖြုတ်လိုက်တော့ကျရင်ပုရုဇဉ်ကြီးတိုင်းပဲရိုးရိုးကြီးပဲ။ဒီတိုင်းမှမကောင်းတာလို့ပြုတ်လို့ဥမာပဲသူကတမထအာယုံကဣရိတာကိုမပယ်သေးဘူးတတိယကတခဏလေးသာပယ်တယ်
นั่นเลยพี่น้องวิบากนั้นยังก็อันนี้จะได้รู้นั่นเลยพี่น้องพายุเลสุยสิ่งกูเปลี่ยนแล้วเปลี่ยนแล้วทางกูบางกูเปลี่ยนนะสิ่งมาบอกแล้วเนี่ยกินได้จากกูพิเศษเด็ดที่กินได้ฮะมะกงโตอากุโตยังดูยิ่งเบ้แต่ตอนที่ยาลงงับบ่าวกูเงยบีชาบีนะจียังดูเบ้อาเป็นเลี้ยงยาวดา ตามเมียเจ้ายาวถามหมู่มีบ้านเจ้ายาวถามหมู่สิ่งนี้เมียเลี้ยงตาเจ้ายาวถามหมู่นั่นแหละพี่น้องบางวันยิ่งยาวอาเป็นเลี้ยงยาวถามหมู่กูมาเกาหลียาวบางวันยิ่งขันอาวาดูเจ้ายิ่งขันบิดาโกตานันเนี่ยมะมะเกาเนี่ยแสดงดีกูจูหลงกงนะเนาะมะเกาต้องกายกันจูแสดงดีกูจูหลงมีมะเกาต้องวิจิกันด้วยจูหลงมะเกาต้องมโนกันด้วยจูหลงถ้าจูหลงมีเนี่ยอากูต้องการแต่ดีกา อันนี้เรามาพิเลมพิอภิยามพิจารณาเรามาคุมาคังลูกที่สิ่งเล็กกูพยายามสมาดูเป็นด้วยที่บุ๋มมาชี้ดีแต่ไม่กล้าบัลลูแต่มันรู้มาพิโยนี่ตาดนาวันนั้นเชี่ยหันนี่ต่อมาที่สิ่งนี้ได้เอาเกล้าที่เดียร์อายุรู้เป็นมาชี้ต่อบกูเดียร์เดมาอายุรู้เป็นไม่มีนั่งลงทางกูมาพิโยนี่ได้บกูที่สิ่งนี้ได้ ยี่ดิชูจูบกุรีลำบีมาชาวบ้านนี่เดียร์ยังฮันดอดีเนาะผู้ต้องสืบดูมันชีบุปริยัติเราเลยมองปฏิบัติเราสัตย์ในมาตัวจีซังปริยัติอินชาไปยุบพัฒนาจีน่าจีตานมาตัวอยู่ที่อาทุนยาอะไรบกุรียาฉันได้ผู้บกุรียาเสียเดโอเคละพยายามสมากุมาไล่หน้าเดบกุรีเสียเดบอกยา พยายามสมากุมไล่หน้าเดบกุว่าฉันได้บ่นั่นแหละพี่น้องเป็นบกุมาสูนอย่างพี่เป็นลูกพี่เป็นมีดีบกุมาสูแล้วสอบพี่สมานเนี่ยปริยาปฏิบัติอัลลอฮ์ก็มันเล่าต่อตาดนาวานะเสียงเราดีเสียงเดียดีว่ามาเสียงตั้งแต่เรามาไม่ย้อนเนาะพอพี่เสียงเดี๋ยวสอบดีลาดีพี่สิ่งนี้ลูกดีลาดีพี่สิ่งนี้ตั้มารีไม่ชิบตั้มารีไม่ชิบวิบัตินั่นยังสุดาพลานนัด โอเคละแต่แม้สวาพยาชิงก์มีที่บอกก็ไม่สู้เด็กโยบอกก็ล่ะจิมบอกก็ดีตายหน้าดูใจดังสันดีหัวใจดูใจดังสันดีมันน่าดังดูใจดังสันดีกายกันวิจิกรรมแล้วก็ดูใจเด็กกูจิตตรงนี้เด็กทุบบอกก็ดีเด็กลบบอกก็ล่ะทุกข์ก็ตัว กูมุยารีนุ่มเหรอสิมาดีมาดีไม่ยิ้มเลยเนี่ยเจ้าหน้าที่เนี่ยบอกกูทุกข์กันดีปะรายเนาะเลยตอนที่นักการเมืองนักการศึกษาบิดาปรามาเรนนั่งดูกันที่วินิบาลอุปบิสติตอนที่บอกกูดีตอนที่กายกรรมวิจิกรรมมันจะมันนกันตัวมันที่มันสั่งเจ้าดีแล้วแต่มาเรียนเนี่ยอารมณ์มันรู้เด็กบอกกูดูดีกายละขานากูยี่เบิดายาเบสิมีดีมาปรามาเรนนั่งกันแล้วเนี่ยเด็กกันที่มันก้าวต่อตัวรู้ยังตัวใหญ่พี่ตัววินิบาลพยูเบจ้าใหญ่แบบนี้ดีอย่างไงยังตัว อุบัติเหตุดีอุบัติเหตุสันนิษฐานยาวๆไปกูอีสุลักกามาอุบิเบงาตัวดอกตัวบ้านลูลีก็เจ้าหญิงกันไม่สาวเป็นฮอตฮาร์ดเดียร์เอาเดี๋ยวละพยาชิงกันมีดีบอกกูมาเบ็มมาเลยผู้น้อพยาสูมากันเบ็มมาเลยผู้มีดีบอกกูเดียวกูมามาเลยมันง่ายๆผู้มาเก้าเนี่ยลูกกูมาเก้าเนี่ยได้พยาเปียบๆเก้าเนี่ยเลี้ยงสิไล่ใจมาเก้าเนี่ยได้เปียบๆตาพยาชิงดูดีตั้งแต่เราเดชลุ่มมาเก้าเนี่ย กายการตัววิจิกรรมนอกการดีกูจุลามิกันได้ด้วยจ้าเงี้ยผมว่าไปเลยผมว่าจนดูมากกว่าเสียแก่ผมยังแก่พี่ตีนดูดีเลยเว้ยที่เดียร์เดี๋ยวมากกว่ามาเจอมาจะมาไม่ตัวเตะสาลีมากกว่ามาที่ดีที่มาคาลาบาโลตั้งแต่เราสูงยอดตั้งแต่จงเดินมาตั้งแต่เราดีหัวโตชงยอดชงยอดได้มาหน้าจูชงเนี่ยมาหน้าจูมิดเดิม ชงเนี่ยมันหน้าจู่จ้วยจู่ดีนี่เนี่ยมันสวยชีเลดูมันยาวเลยสมัยเราเข้าใจละเอ็ดเราชงเนี่ยมันหน้าจู่นี่เดี๋ยวเว้ยเด้ตั้งแต่เราปุ่ยเนี่ยมาตุกรีบว่ามายาวต่อมาเป็นเนี่ยโอ้มีอะไรบ่อะไรมีอะไรบ่อะไรมีทำแบบเช่นเดียวกันเนี่ยแต่เราเลี้ยงมาจ้าพยากรณ์ลีพยากรณ์บาลูกใครเนี่ยเลี้ยงมาเอาจู่จ้าจ้า ถ้าพยายามจริงๆแต่ตอนที่เราบอกมาเลยมาลูกดูข้ามยังแก่บีบีเดี๋ยวนี้เลยมาเลยมาเนี่ยบอกกูเลยดูข้ามยังลีเม่อากูพี่เป็นยามาดูเซ่เอาพี่เป็นยามะ
Lima de sura di apa kau jika lima ramu puno sega lima lah. Ah lima de apa kau dia makau mu pandamnya tu ko wewe juga macam jauh. No makau mu pun mesui wewe mandi. Ayam ya cakap ya, pihak Allah no agi di jadi ka. Jamin sudah kalau sudah ni, ila jamin jenuh sudah cina. Loba dosa moha di bedah mama siapa baru ini. Pihak Allah no agi di jadi ka sudah ni, no. Loba dosa moha mama siapa baru ini. Ache, jadi ni ada, pasal loba dosa moha di mama siapa sudah si dah ni. ที่ลบาชีโลทุกข์ได้ชีนิดาเนาะที่ลบาดอดามอได้ชีโลกายกันนี่เป็นสิบวิจิกันนี่จุลามโนกันนี่จุลามมาเก้าเนี่ยอากุตัวกันมันในเมียดีพิโรเดสละลบาชีโลดอดาชีโลมอชีโลเบ็ดที่ลบาดอดามอได้เมื่อชีกุสุยหาอากุตัวมาไม่รู้ตัวเมื่ออากุตัวมาไม่เชื่อตัวโอเคละ เอาเจ้าหนูดีเพย์โนข้ามาลบมาโดนตามัวนี่ใช่ยามาลุยปีเดอร์ลืมไม่ดูเนี่ยเพย์มีเดียมีตั้งงานเนี่ยเพย์มาดีเดียมาดีตั้งงานมาดีเดียลืมไม่ดูเนี่ยเป็นเรื่องตมุดเดียชาบีโรนี่ยามาลุยโอเคละเพย์มาดีเดียมาดีตั้งงานมาดีเดียบอกกูเนี่ยเป็นเรื่องตมุดเดียชาบีโรนี่ยามาลุย ตัวดังงานชาบิโรนี่ยาบาลุยเปรอมาลุไม่ดูเนี่ยมาป้องที่ยาบาลุยโอเคละตัวเราของเราเนี่ยอันนี้มันเป็นป้องหัวยาบาลุยแต่พยาอารมณ์เราอาชีอาเกติยติสุดตรงแก่นะเนาะยินดีพูดอยู่อย่างเด็กอารมณ์เราพูดอยู่เลยเมียนาดีเจเมียนาสุดตรงมาดูเราเนี่ยเปรอมามาดูยาบาลุย กูดูกาวมูดีพิลูเนี่ยปกูเนี่ยดุยยาบาลุยกูดูพิลูชินเนี่ยปกูเรียนเนี่ยอเมริกาสูดียาบาลุยโอเคละกูดูพิมพ์มาเล่าดีกว่าอเมริกาพิลูยาบาลุยกูเลยกูดูพิมพ์มาเล่าดีกว่าอเมริกาพิลูพิมพ์กูนิสัยเนี่ยปกูเรียนเลยมีอะไรตัวอาเช่นกูจะอยากให้เราดีเนี่ยที่กูจะอยากให้เราดีกูดูกูเนี่ยเป็นไปกูดูพิมพ์มากูดูพิมพ์มาปกูดีไปจุดนี้นะเอาหน้าบอกอนาคตเราไม่สู้ลูก ทีนี้ที่ไหนเนี่ยมาเก้าเนี่ยปกติเนี่ยมาเปลี่ยนมีบุมาเปลี่ยนลงมีบุโอ้ตอนนั้นเปลี่ยนลงงั้นลงได้ขามาเท่ามาเปลี่ยนมาปกติไปสิกูยิ่งเปลี่ยนมาปกติไปสิโอเคละอันนั้นเป็นภาษาจีนจะอ่านลงโคลงเดนี่อะไรบ้างผมเป็นยังไงที่พี่จะรู้เขาเปลี่ยนมาเลยพี่ไปเลยกูยิ่งเปลี่ยนมาเลยพี่ให้ตัวเป็นพี่จิตกำลังมาใจยัด อย่างเลสุยกูดูชีเดบกุเนกูดูชีเดบกุพอวิจารณ์กูเอาเด็ดเนาะกูดูชีเดบกุเนกูดูชีเดบกุเนป้องหน้าเด็ดอากูดูชีเดบกุเนอากูดูชีเดบกุเนป้องตัวเด็ดนั่นแหละพี่เนาะไอ้ดอกทีละชีเดบกุทีละชีเดนั่นป้องพอลูกเนี่ยตามาได้ชีเดบกุเนตามาได้ชีเดป้องพอลูกเนี่ยมีอาชีเดบกุมีอาชีเดบกุเนป้องพอเลยลูกเด็ดจังก้า โลกธรรมดาธรรมะธรรมะว่าเอาละธรรมะที่ฉันสุดเลยธรรมะนิยามะเดนบอกกุฎุนิยามะกุฎุชีเดบกุฎิกุฎุสุดเลยโลกาลุริย้อนเราเชื่อชีวิตเราเนี่ยงูชีวิตเราเนี่ยสุดหรือเปล่ากุฎุชีเองกุฎุละนั่นแหละพี่เนาะกุฎุชีเดบกุฎิกุฎุชีเดบกุฎิไล่ชาเนี่ยด้วยเนี่ยกุฎุเลิกจัด อากุโตชีเดบกุอากุโตพิมพ์เดบกุไล่ชาเนี่ยป้องเนี่ยอากุโตเลิกจัดจัดตลาดจัดตลาดเลยเราไม่สอบพยาชิงอ่ะป้าไปลูกบกุเนี่ยพอลูกผู้ไม่เนี่ยกุโตเลิกไม่บกุเนี่ยพอลูกกุโตพิจารณาเลิกดีกุลูกจ้าเพราะว่าสุดาแต่การมาดีแต่ขณะลีบเนาะแต่ขณะลีบาเวแต่ดังอ่ะดูดูลีบาเวแต่ดังดูเรื่องกุลูกขังกาลามา กูตัวลูกเรียนอาชีพนี้กูต้องพิจารณาบุตรเลยเข้าใจละอากูตัวลูกพี่เราตีลงตัวลูกชีทุบกูดีทอดาสิเนี่ยตีเนี่ยบอกจะเพื่อแต่บอกกูไม่จริงเนี่ยแต่สิเนี่ยใช่เนี่ยตีตัวไม่ใช่เป็นอะไรอย่างบอกพ่อวีเป็นเรามาตุกุรีกูยังมาโม่ดอกอันลงตอนนั้นบุกเอาเนี่ยเอร่าอาบังมาลูเบจ่าอะไรแบบนั้น
abang mana pokok pihak bulu remola. Biasa yang ria dura gaulu ga poin tu ye abang mana pokok. Poin tu biasa yang semua tu bau ya me. Biasa biasa semua ni ni ya me. Ini karena degolong orang ni cuci. Biasa enggak tapi tinggal ni salu hore mula. Karena degolong di ni salah ni salah. Karena degolong di dukala dukala. Karena degolong di adalah nadalah. Paduga biasa. Karena gak biasa aku panaji. Oh karena ji ni tak karena tu karena ni tak karena kuji. Paduga mami mian kengkang cinta ji. Tidak jadi masih bala, lo masih dah masih mana tidak ada yang di anak tanya firman. Juga ada siapa yang cari doa bu? Juga ada jadi temu dia ada salawat umala. Di muibatna bahwa na mereka ada saka, ada sago jijib doa lima. Niroda ada sago jijib doa lima. Tanya niroda ada sago jijib punya apa? Juga ada siapa yang cari yang jualan yang jawab si leosi. Yoga desa beri zana do, tamu dia desa besan do, mereka desa bawa itu ni do, desa desa si kanan do. Hei kau ini dan lagu belu mienda jagung do, cinta cinta bantu raga do, tuh meeting do ti. Yoga desa yang nenek mati cara dia roji mami do, jadi biasa ni yoga desa kau beri zana do. Bye bye ni ni, cincin ni dia orang jual jagung lo. Tamu dia desa abai bungui kongga sini dene. Malay ama aku tu dia dua bi, cedua bi, cindua bi ni. Tamu dia tu sahaja berjalan, berjalan jauh lor. Mereka tu sah, ojek yang najis yang tu je, kisah dia tu. Mereka tu sahaja bawa itu bawa jahbi tegalap. Ni roda tu sah, pedok kama, ojek najis tu je mesi de. Mau mana mesti yang ni mana, cantau yang si yang si ni tu. Ni roda tu sahaja, tu si garan tu. Mian mabju nai aung joza atu nai jazi gongya tadi. Eh kudu dia di jiwa bayi bila sudah mian bewe jama ido biu iya. Mian bong mian jau amada kema ini bangu. Ikan tawjau yau sida Ni yaku Adho damya Nyaba gago Miwa seya Miwta gane Kuma saunche Kuzao naga Ayin sa yue Chidamya lozong Bung dong zede Pien-pien dhamya, chichi dhamya, vini yadho, yajya mazhi, pinga vedi, miyadho edadhu, azedha, udho, miya, miya, amiya, yura, muja, vahula, pariya, dura, gaudho, Oda ado mjadane, jeno do ado yado, udo mande mjado go, wamiya wanda swapshin, adu, adu, tagadu, udo, amiya, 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 yuro muja pangolo, Ariya dura gaundo, Oda ado mjeda, Yano do ado yato, Udo mande mjado go, Wamiya wanda zwapshi, Da, da, Agadu, Udo, Amiya, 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 Udo-mu-ja-pa-gong-lo, Pariya-gu-do-gong-do, Oda-a-do-mya-da-ne, Yano-do-a-do-ya-do, Udo-man-da-mya-do-go, Wa-mya-wa-da-swa-pshin, Ta-a-a-do, Alo-ko-ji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 -
ตัวของเดียร์ดีกว่าเช่นจังหวะแม่อาจจะไม่เหมาะกับเรื่องนี้บ้างจีของหนูชนะพี่ว่าหนูชนะเอ๊ะช่วยเกษตรจีโม่ช่วยด้วยช่วยเส้นจังหวะอารมณ์ดีดูสิพี่ลูกพี่บ้างมองเพียะมาไม่จังหวะด้วยลูกชิ้นชิบาร์เลยเพียะ please แล้วแคมเปญเราหมู่บ้านเช่นเพียะอยู่เตลิซ่าจะเช่าท่าไอ้บาร์เลยเช่นเพียะ